ကျွန်တော်တို့လစဉ်ပေးဆောင်နေရတဲ့မီတာကတွေကကိုအမှန်တကယ်သုံးတဲ့မီတာ unit နဲ့မီတာကတွေမှန်ကန်မှုရှိရလားဆိုတာကိုကျွန်တော်တို့ဒီဗီဒီယိုမှာကြည့်ရှုပြီးတော့တွက်ချက်သုံးသပ်ကြည့်ကြအောင်ပါအားလုံးမင်္ဂလာပါ Andy Chance ကနေကြိုဆိုပါတယ်ကျွန်တော်တို့မီတာကတွက်မယ်ဆိုရင်အရင်ဆုံးမီတာ unit အကြောင်းကိုသိဖို့လိုပါတယ်မီတာ T unit ဆိုတာကတော့1 kilowatt ရှိတဲ့ပစ္စည်းတစ်ခုကိုတနာရီသုံးမယ်ဆိုရင်1 unit ဖြစ်ပါတယ်အဲ့တော့1 kilowatt ဆိုတာကတော့ဝတ်တစ်ထောင်ကိုဆိုလိုတာပါဒီတော့ကဝတ်တစ်ထောင်သို့မဟုတ်1 kilowatt တနာရီသုံးမယ်ဆိုရင်1 unit ဖြစ်ပါတယ်ဒါကိုနားလည်လွယ်အောင်ပြောရမယ်ဆိုလို့ရှိရင်1000 watt ရှိတဲ့ပစ္စည်းတစ်ခုကိုတနာရီသုံးမယ်ဆိုရင်1000နဲ့တနာရီနဲ့မြှလိုက်တော့ဝတ်1000ရှိတယ်1 kilowatt ရှိတယ်အဲ့ဒါဒီ1 unit ပါ100 watt ရှိတဲ့ပစ္စည်းတစ်ခုကို10နာရီသုံးမယ်ဆိုရင်100နဲ့10နဲ့မြောက်တော့1000 watt ဖြစ်တယ်1 unit ဖြစ်ပါတယ်ဒီလိုပဲ50 watt ရှိတဲ့ပစ္စည်းတစ်ခုကိုနိုင်20သုံးမယ်ဆိုလို့ရှိရင်1000ဖြစ်တယ်1000 watt ဖြစ်တယ်1 kilowatt ဖြစ်တယ်1 unit ဖြစ်ပါတယ်ဒီလိုပဲ25 watt ရှိတဲ့ပစ္စည်းတစ်ခုကိုနိုင်40သုံးမယ်ဆိုရင်1 unit ဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ပစ္စည်းတစ်ခုကိုသုံးလိုက်တဲ့အခါမှာကိုဘယ်နှနာရီသုံးရင်ဘယ်နှ unit ကျမယ်ဆိုတာကိုတွက်ချက်တဲ့ပုံစံကြီးရှိပါတယ်အဲ့ဒါကတော့ကိုသုံးဆွဲတဲ့ပစ္စည်းရဲ့ watt ကို1000နဲ့စားမယ်ပြီးသွားလို့ရှိရင်ကိုသုံးတဲ့ကြာချိန်ပေါ့နော်နာရီနဲ့မြှောက်ပြလိုက်မယ်ဆိုလို့ရှိရင် watt ရပါတယ်ဥပမာပြရမယ်ဆိုလို့ရှိရင်200 watt ရှိတဲ့ TV တစ်လုံးကို9နာရီကြည့်မယ်ဆိုတော့ဒါဆိုလို့ရှိရင်200 watt ကို1000နဲ့စားပြီးသွားရင်9နာရီနဲ့မြှောက်ဒါဆိုရင်200ကို1000နဲ့စားတော့9ပိုင်းတစ်ပိုင်းပေါ့နော်ဒါဆိုလို့ရှိရင်9နဲ့မြောက်တော့9ပိုင်း1 unit ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့နေ့စဉ်သုံးစွဲမှုတွေက unit ဘယ်လောက်ကျလဲဆိုတာကိုကျွန်တော်ဒီမှာတစ်နေ့တာသုံးစွဲတဲ့ပစ္စည်းလေးတွေနဲ့ကျွန်တော်နမူနာပြပေးပါမယ်ဥပမာအားဖြင့် LED မီး5လုံးကိုတစ်ပြိုင်နက်သုံးလို့ watt 100ကျမယ်ဆိုရင်ဥပမာဒီ125လုံးပေါ့နော်125လုံးတစ်ပြိုင်နက်သုံးရင် watt 100ဖြစ်မယ်အဲ့ watt 100ပစ္စည်းကို8နာရီဇက်တိုက်သုံးမယ်ဆိုရင် watt 800ဖြစ်ပါတယ်watt 800တော့1000မပြည့်ဘူးပေါ့နော်1 kilowatt မပြည့်ဘူးဒါဆိုတော့3.8 unit 85 watt ရှိတဲ့ပင်ငါတစ်လုံးကို10နာရီသုံးမယ်ဆိုလို့ရှိရင် watt 950ဖြစ်မယ်ဒီတော့3.5 unit ဒီလိုပဲ watt 120ရှိတဲ့ TV တစ်လုံးကို9နာရီကြည့်မယ်ဆိုရင်120နဲ့9နဲ့မြတ်တော့600 watt 3.6 unit watt 150ရှိတဲ့ရေခဲတစ်လုံးကို24နာရီဖွင့်ထားမယ်ဆိုရင်မြောက်လိုက်မယ်ဆိုရင်1500 watt သူက1000ကျော်သွားပြီ 1.5 unit watt 900ရှိတဲ့ထမင်းအိုးတစ်လုံးကိုတနာရီတည်မယ်ဆိုရင်မြောက်လိုက်ရင်900 watt ရမယ်3.8 unit watt 1200ရှိတဲ့ဒဲနီတစ်လုံးကိုနိုင်ဝက်သုံးမယ်ဆိုရင်စုစုပေါင်း watt 600ဖြစ်မယ်3.6 unit ဒီလိုပဲ watt 1000ရှိတဲ့မီးဘူးတစ်လုံးကိုနိုင်ဝက်သုံးမယ်ဆိုရင် watt 900 3.5 unit watt 900ရှိတဲ့ရေစက်တစ်ခုပေါ့နော်ရေမော်တာတစ်ခုကိုနိုင်ဝက်မောင်းမယ်ဆိုလို့ရှိရင်မြောက်လိုက်တဲ့အခါမှာ watt 250ရမယ်3.25 unit ဒီလိုပဲ watt 20ရှိတဲ့ဖုန်းနှလုံးကိုအားသွင်းမယ်ဆိုလို့ရှိရင်ဥပမာ4နာရီသွင်းမယ်ဆိုတော့ဒါဆိုရင်မြောက်လိုက်တဲ့အခါမှာ80ရတယ်3.38 unit ဒီလိုပဲ15 watt ရှိတဲ့ Wi-Fi router တစ်ခုကိုတနေ့ကုန်သုံးမယ်24နာရီသုံးမယ်ဆိုလို့ရှိရင်360 watt 3.36 unit ဟုတ်ပြီဒါဆိုရင်ဒီတနေ့လုံးမှာဒါသုံးတယ်ဆိုလို့ရှိရင်စုစုပေါင်း watt အားဖြင့်6140 watt ရတယ် unit အားဖြင့်ပြောမယ်ဆိုလို့ရှိရင်6.14 unit ဒါကတော့တနေ့တာသုံးတဲ့ unit ဖြစ်သွားတယ်ပေါ့နော်ဒါကျွန်တော်တို့ဒီနေ့တနေ့တာမှာ6.14 unit သုံးတယ်ဒီပုံစံတိုင်းပဲကျွန်တော်တို့တစ်လလုံးသုံးသွားမယ်ဆိုရင်ထားပါတော့ရက်30ရှိတဲ့လနဲ့ပဲတွက်ကြည့်ပဲဆိုပါတော့နော်ဒါဆိုလို့ရှိရင်အဲ့ဒီ6.14ကိုရက်30နဲ့မြှောက်လိုက်မယ်ဆိုလို့ရှိရင်184.2 unit ရပါတယ်ဒါကတော့ကျွန်တော်တို့တစ်လမှာကျတဲ့ unit ဖြစ်ပါတယ်ဒါကကျွန်တော်အခုပြောတာတွေကနမူနာပေါ့နော်အဲ့တော့တယောက်နဲ့တယောက်သုံးဆွဲတဲ့ပစ္စည်းတွေရဲ့ watt တွေမတူကြဘူးကြာချိန်တွေမတူကြဘူးအဲ့တော့ဒီပုံစံနဲ့နေ့စဉ်စက်လိုက်ဒီပုံစံနဲ့ပဲသုံးခြင်းမှလည်းသုံးမှာပေါ့နော်အဲ့တော့ကြာချိန်တွေတိုးတာတွေရှိမယ်ရောတာတွေရှိမယ်ဒါကနားလည်အောင်ပြောတာဖြစ်ပါတယ်
ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့မီတာကတွက်တာကိုဆက်ပြီးတော့လေ့လာကြည့်အောင်အဲ့တော့မီတာကသူကပထမဆုံး unit 50ကိုဒီ1 unit ကနေစပြ unit 50အထိဆိုလို့ရှိရင်သူက50ကျန်နှုံးနဲ့ပေးရပါတယ်ဒါဆိုရင်ပထမဆုံး unit 50က50ကျန်နှုံးဖြစ်တဲ့ကြောင့်မို့လို့2500 unit 2500ကျတင်ပါတယ်နောက်တစ်ခါဒုတိယ unit 50ပေါ့နော်ဒုတိယ unit 50ကဥပမာ51ကနေ100အထိပေါ့အဲ့ဒီဒုတိယ unit 50က100ကျန်နှုံးနဲ့ပေးရပါတယ်သူကနှစ်ဆဖြစ်သွားပြီပေါ့နော်ဆိုတော့9000ကျပါတယ်နောက်တစ်ခါတတိယ unit ကတော့100ကနေ200ပေါ့နော်ဒါဆိုလို့ရှိရင်သူကဈေးနှုန်းကတော့150ကျန်နှုန်းဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီမှာကကျွန်တော်က184 unit ဖြစ်တဲ့အတွက်ကြောင့်184.2 unit ဖြစ်တဲ့အတွက်ကြောင့်မလို့ပထမ unit 50က50ဈေးနှုန်းနဲ့2500ကျမယ်ဒုတိယ unit 50က100ကျန်နှုန်းနဲ့9000ကျမယ်တတိယ84.2 unit ကတော့ဒီကြားထဲမှာဝင်သွားတယ်ပေါ့နော် unit 100နဲ့200ကျဝင်သွားကြမို့လို့150ဈေးနှုန်းနဲ့12630ကျမှာဒါဆိုလို့ရှိရင်ကျွန်တော်တို့ရှေ့မှာခုနကဒီနှုံးနဲ့တစ်လသာသုံးလိုက်လို့184.2 unit ကျမယ်ဆိုလို့ရှိရင်သူ့ရဲ့မီတာကတော့2130ဖြစ်ပါတယ်ဒါကမီတာကတီးတန့်ပေါ့နော်အဲ့ဒီမှာမီတာထိသိမ်းကဆိုပြီးတော့လစဉ်ကျွန်တော်တို့900ပေးရပါတယ်ဒါဆိုလို့ရှိရင်နှစ်ခုပေါင်းလိုက်မယ်ဆိုရှင်တော့2630ကျတဲ့မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့နေ့စဉ်ကိုသုံးတဲ့ပစ္စည်းနဲ့ unit တွက်လို့ရတယ်နောက်တစ်ခါကြာလို့ရှိရင်အဲ့ unit ကိုသူ့ရဲ့ဈေးနှုန်းလိုက်ပြန်မြှောက်လိုက်မယ်ဆိုရင်မီတာကတွက်ချက်လို့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကိုယ့်အိမ်မှာရှိတဲ့ပစ္စည်းတွေကိုကိုသုံးတဲ့မီတာ unit ကဒီလောက်ကျတာမှန်ကန်မှုရှိလားဒါဆိုရင်ဈေးနှုန်းကရောမှန်ကန်မှုရှိလားဆိုတော့ကိုအိမ်မှာတွက်ကြည့်လို့ရပါတယ်ကိုယ့်အိမ်မှာအမှန်တကယ်သုံးတဲ့ပစ္စည်းနဲ့ unit မှန်ကန်ပြီဆိုလို့ရှိရင် website မှာလည်းဝင်ရောက်တွက်ချက်လို့ရပါတယ်ကျွန်တော်ဒီမှာပြထားတဲ့ moep.gov.mm ဆိုတဲ့ website မှာဝင်လိုက်မယ်ဆိုလို့ရှိရင်ဒီလို option လေးရှိပါတယ်အဲ့တော့ဒီမှာလျှက်စစ်မီတာမျိုးစားမှာအိမ်သုံးလျှက်စစ်မီတာကနဲ့အိမ်သုံးမဟုတ်တဲ့လျှက်စစ်မီတာကဆိုနှစ်မျိုးရှိတယ်ကျွန်တော်တို့ကအိမ်သုံးဆိုရင်တော့အိမ်သုံးကိုရွေးပြလိုက်ပါနော်အဲ့ဒီမှာကိုသုံးဆက်တဲ့ unit ဘယ်လောက်ရှိလဲဥပမာအားဖြင့်85 unit ဆိုပါတော့ဒါဆို85 unit ကိုရိုက်လိုက်အောက်ကတွက်ချက်မျိုးနှိပ်ကြည့်လိုက်နော်ဒါဆိုလို့ရှိရင်ပထမဆုံးတစ်ကနေ50အထိက50ဈေးနှုန်းနဲ့2500ကျမယ်ဒါဆိုရင်နောက်ထပ်25 unit ကတော့100ကျနှုန်းနဲ့2500ကျမယ်စုစုပေါင်း9000ကျမှာဖြစ်ပါတယ်တကယ်လို့ကိုကunit 290လောက်သုံးတယ်ဆိုတော့290လောက်သုံးတယ်ဆိုရင်290ရလိုက်အောက်ကတွက်ချက်မျိုးနှိပ်လိုက်စုစုပေါင်းဒီမှာ43,500ကျမယ်ဆိုတာကိုသူဘယ်လိုတွက်ချက်ပေးပါတယ်ဒါကတော့ကိုယ့်အိမ်ကသုံးတဲ့မီတာ unit မှန်တယ်ဆိုလို့ရှိရင်ကျတဲ့ငွေကဒီမှာမှန်မှာဖြစ်ပါတယ်ဒါကတော့မီတာကတက်ပေါ့နော်နောက်ထပ်မီတာထိန်းသိမ်းကဆိုပြီးတော့900ပေါင်းလိုက်မယ်ဆိုရင်ကိုလစဉ်ပေးဆောင်ရမယ်မီတာ unit ကိုဒီမှာဖြစ်ပါတယ်အားလုံးအဆင်ပြေကြမယ်လို့ယူဆပါတယ်အခုဒီမှာမြင်နေရတာတော့ MD Chance အသုံးချနည်းပညာဆိုတဲ့ channel ဖြစ်ပါတယ်ဒီ channel မှာဆိုလို့ရှိရင်ကျွန်တော်တို့နေ့စဉ်သုံးစွဲနေတဲ့ပစ္စည်းတွေနဲ့ပတ်သက်လို့နော်ဖုန်းတွေကွန်ပျူတာတွေနဲ့နေ့စဉ်နည်းပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီ channel လေးမှာဗီဒီယိုတွေမျှဝေပေးထားပါတယ်ဝင်ရောက်လေ့လာကြည့်ရှုဖို့ဖိတ်ခေါ်ပါတယ်နောက်ထပ်ဗီဒီယိုအသစ်တွေအလွယ်တကူကြည့်ရှုနိုင်လို့ subscribe နှိပ်ထားပြီးတော့နောက်ထပ်ဗီဒီယိုစောင့်မျှော်ကြည့်ရှုဖို့လည်းဖိတ်ခေါ်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်